Any program you are able to do a general with me, John Lee, or you be much in Dochi. Dora dance, yes, goes suddenly out suddenly I'm sure. I see, I see how suddenly I'm so where any scare so any beta at that jabber, so I had a beta time. Live, yes, style shape ya है CSS ဆိုပြီးတော့အခုတခါလေးသူ link ကိုရေးပေးထားတယ်ပေါ့ဗျာသူရေးပုံရေးနည်းလေးချိတ်ဆက်ပုံချိတ်ဆက်နည်းကိုပေါ့ဗျာဟုတ်ဒီမှာဖြစ်တာက layer style shape အင်္ဂဘရာသူက security type ဖြစ်တဲ့အတွက်ကြောင့်ဒါကတော့ဒါ software နဲ့တခါလေးဒီ software ကိုသုံးရက်အသာချက်ပေါ့ဗျာnew ဖို့ခေါ်လိုက်မယ်ဆိုလို့ရှိရင်ဒီဟာ CSS နဲ့ခါတဲ့ချိန်ပြီးသားပေါ့ဗျာသူရဲ့ like က real style ချိန်ဖြစ်ပြီးတော့သူရဲ့အကူက style ချိန် CSS ပေါ့ဗျာဒီဟာကြောင်းလေးကဘယ်ဟာကိုပြောရလဲဆိုလို့ရှိရင်ဒီဘက်ကောင်းကိုညွှန်လာလဲဆိုလို့ရှိရင်ကျွန်တော်ပြောင်းပေါ်တော့အများလေး၃ကြောင်းကိုတစ်ချက်နှိပ်လိုက်မယ်ဒီမှာသူ့ရဲ့ file တက်ပေါ့ဗျာပြောမှဆိုရင်သူ့ရဲ့ file ကိုပေါ့ဗျာCSS style CSS ဆိုတဲ့ file ပေါ့ဗျာနေရာအသစ်ကနေရေးလို့ရအဲ့ဒါနဲ့ချိန်ဆက်ထားတယ်ဆိုတဲ့အကြောင်းကိုခုနကပြောထားရင်ဖြစ်တယ်ပေါ့ဗျာ CSS style CSS နဲ့ဒီချိန်ဆက်ထားတယ်ဆိုတဲ့အကြောင်းကိုပြောပြထားရင်ဖြစ်ပါတယ်ခင်ဗျာ like real style shape have style CSS ဆိုတော့ okay CSS ကိုစရေးမယ်ဆိုရင်အကောင်တစ်ချက်ပေါင်းများ style CSS ဆိုရင် file တစ်ကိုနှိပ်ကြည့်မယ်တူပြီးတယ်အကောင်ပြန်ကျွန်တော်ဖြစ်ပေါ်ပေါ်ဆိုင်ဒါတော့တခါတည်းဆိုဝယ်နေရေးပေးတာပေါ့ရအဲဆိုအဲ့ချင်းပြလိုက်ပေါ်ရင်းဆိုအောင်ပြပြီးရောအကောင့်တွေအောင်အဲ့ဒါကို B ဆိုပြီးထားလိုက်ရောB post ကုန်ပြလိုက်တော့ခမကျွန်တော်တို့ B ဆိုရရေးရပါပြကြတော့စပါတချင်းနေမယ်အမဟိုတခုကြံပြတာခလားဟိုဘက်တခါ ATM ဘက်ကိုသွားလို့ဆိုရင်လည်းဒီကနေသွားလို့ရတယ်လို့ဒီမှာလည်းနှိပ်ပြီးသွားကြည့်လို့သွားလို့ရတယ်ဟုတ်ဒါဆို ATM နဲ့ CSS နဲ့ချိတ်ဆက်သွားပြီပေါ့ဗျာ ATM နဲ့ CSS နဲ့ချိတ်ဆက်ပြီးတဲ့အကောင့်တွေကဒီကောင့်လေးပေါ့ဗျာlive real style shape ညာ head ညီမချင်းပြတော့ semicolon ဖွင့်ပိတ်ပါမယ်သူရဲ့ကြားပုံမှာ style shape style CSS ပေါ့ဗျာအဲ့ဒီကတော့ထွေထူးထူးဒီ software ကိုသုံးနေဆိုရင်တော့ထွေထူးထူးရေးရမှာပေါ့ဗျာသူက software ကနေဒါကိုစာမျက်နှာ project အသစ်ခေါ်လိုက်တိုင်းရေးပေးပြီးသားပေါ့ဗျာ CSS တလက်စားလေးပြောလိုက်ပါမယ် CSS လည်းရေးပေးထားတယ်အောက်မှာ JavaScript လည်းတစ်ခါတိုင်းမှာ JavaScript လည်းတစ်ခါတိုင်းချိတ်ဆက်ပေးထားရပေါ့ဗျာအဲ့ဒါဒီ software ကိုသုံးပြီးမယ်ဆိုရင်သူရဲ့ software ရဲ့အားသာချက်ပါCSS ကိုပြန်လာမယ် CSS ကိုရေးမယ်ဆိုလို့ရှိရင်ကျွန်တော် paragraph type ပါP ဖြစ်တဲ့ paragraph type ကိုသူ့ရဲ့စလုံးလေးတွေကိုအကြောင်းလေးထည့်ကြည့်ပေါ့ဗျာအဲ့ဒီအမဲ့တုန်းကတော့အကြောင်းတွေပါထည့်မြောက်ဗျာအခု paragraph type ကိုအကြောင်းလေးပါထည့်ကြည့်မယ်hello ဆိုတာဒီမှာအမဲနဲ့ပဲလာပေါ့ဗျာအဲ့ဒီအမဲ့တုန်းကတော့အကြောင်းတွေပါထည့်လို့မရဘူးပေါ့ဗျာ CSS ကတော့ဘာလဲဆိုတော့ design ပေါ့ဗျာcolor လေးပါလေးချင်းနေဆိုတော့လုပ်ပြီးပေါ့ဗျာဝေးအား CSS ကိုရေးကြည့်မယ် CSS ရဲ့ရေးပုံရေးနေရ
paragraph တိုက်တူကိုကျွန်တော်တို့ကခုနကအရောင်လေးထည့်ကြည့်မယ်ဆိုတော့ကျတော့ paragraph တိုက်ဖြစ်တဲ့အတွက် P လို့ရေးအောင်ပါဗျာဟို anchor bracket တွေပါတယ်ရေးသေးရမလို့ခင်ဗျာ P လို့ခေါ်လိုက်ရတော့ပြရင်သဘာတစ်ချက်နေမယ်တောင်းဝင်လာမယ်တွန်းဝင်လာမယ်ပေါ့ဗျာ sorry တောင်းဝင်တွန်းဝင်ရေးမယ်သူရဲ့တွန်းတန်ဖို့ကိုကအရောင်ပြောင်းမယ်ဆိုရင်ကိုကအရောင်ခဏတော့စလုံးကိုအရောင်ထည့်သူတို့ကြာကာလာပေါ့ဗျာကာလာပြီးတော့ဘာရောင်လေးတန်ခေါ်မယ် blue ပေါ့ဗျာသူရဲ့ရေးနေရခဏတော့ကျွန်တော်တို့ကရေးမှာပါရာဂါတိုက်ကိုကျွန်တော်တို့အရောင်ပြောင်းရင်းနဲ့ဖြစ်တဲ့အတွက်ကြောင့်မို့ P ဆိုပြီးတော့ခေါ်လိုက်တာကွယ် P ဆိုပြီးတော့ခေါ်လိုက်တယ်ပြီးတော့ကာလာရေးရထုတ်ကန်နေတယ်တော့ခေါ်တယ် P ဆိုရေးမယ်ကာလာဆိုပြီးတော့ပြန်မှာ P ဆိုပြီးရေးပြီးတော့ပါရာဂါတော့ကိုရီးယားအရောင်ထည့်ခြင်းနဲ့ဆိုပြီးတော့ဆိုတဲ့အတွက်ကြောင့် P တစ်လုံးပဲရေးသေးရလို့ပါဗျာဒါအန်ကပရကတ်တွေပါရေးသေးရမဟုတ်ပေါ့ဗျာပြန်ရင်ဆက်ပါချက်နေမယ်တွန်းဝင်လာမယ်တွန်းရဲ့နောက်မှာကိုကအရောင်ထဲမဖြစ်တဲ့အတွက်ကြောင့်ကာလာလာမယ်သူရဲ့ property ပေါ့ဗျာပြန်နောက်ကမှာပြောင်းလေးနှစ်ပြောင်းလာမယ် cotton ပေါ့ဗျာအင်္ဂလိပ်လိုတော့ရအောင်တော့သူရဲ့နောက်ကတန်ဖိုး value value ကတော့သူရဲ့အရောင် blue ပေါ့ဗျာသူရဲ့ကိုကဘာအရောင်ရေးချင်တာလဲဆိုတော့လုံးမယ်အဲ့အားကိုတစ်ချက်လွှမ်းကြည့်အောင်အဲ့အချိန်မှာ P ရဲ့တန်ဖိုးဖြစ်တယ်အရောင်လေးပြောင်းသွားတွေ့ရမှာပြောတယ် blue ဆိုအဲ့ blue နေရာမှာကိုကြိုက်တဲ့အရောင် red လည်းရေးလို့ရတယ်ပေါ့ဗျာ blue ကိုဖြတ်ပြီးတော့red လည်းရေးပြီးတော့ run ကြည့်အောင်အဲ့နီအောင်ဖြစ်သွားပြီခင်ဗျပြီးကြတော့အစင်းအောင်ခိုင်ပြောင်းကြည့်ခင်းကကြာကြီးဟိုခင်းရရောင်လေးအမ်းလို့ပြောင်းသွားပြီပေါ့ဗျာပြန်သူရဲ့နောက်မှာ semi colon နဲ့ပြည့်ပြန်ပြီးကြတော့ဖောက်ဆိုင်ပေါ့ဗျာသူရဲ့စလုံးရွယ်စားအောင်ကျွန်တော်သူရဲ့နောက်တစ်မျိုးဖြစ်တယ်ပါရာစလုံးတွေမှာတုံးနေဖြစ်တယ်နောက်တစ်မျိုးဖြစ်တဲ့ဖောက်ဆိုင်ကိုရေးကြည့်ခဏတော့ဇော်မှာတစ်ခါတည်းဖောက် body ဖောက်ဆိုင်ဆိုပြီးပေါ်လာတဲ့အောင်အခုကျွန်တော်ပြမှာပေါ့နော်ဖောက်ဆိုင်ဆိုတစ်ခါတည်းပေါ်လာသူရဲ့ဖောက်ဆိုင်ကိုဘယ်တော့ထားဆိုတော့20လောက်ထားကြ78ပေါ့စီကွာပဲဖောက်ဆိုင်ဆိုတာဒီစလုံးရဲ့အရွယ်အစားပေါ့ဗျာဒီချင်း20အောက်ချင်တယ်ရဲ့တူနေsorry 20အောက်ချင်တဲ့တန်းတူနေတီးတာတော့အောင်ဘယ်လောက်ထားလိုက်ရင်လဲ50လောက်ထား50ဆိုတော့ဖောက်ဆိုင်50ကြီးသွားပြီပြောလို့ဆိုရင်တော့50ရတော့တီးပြီးသားဖြစ်မှာပါနောက်က PA က30ပေါ့ဗျာအခုပြောရမယ်ဆိုရင်တော့အခုအပြင်မှာဆိုရင်တော့တခုခုလက်မစင်တီမီတာမီတာနဲ့တိုင်းသလိုပေါ့ဗျာအခုဒီကွန်ပျူတာတွေဖုန်းတွေမှာတိုင်းတာကျက်ပြော base ဆိုတော့ PA ကPA ကသူ့ရဲ့ခြေကောက်တော့ base ပေါ့ဗျာသူကတော့ကွန်ပျူတာတွေဖုန်းတွေကွန်ပျူတာအဓိကတော့ကွန်ပျူတာတွေမှာတိုင်းတာကျက်ပေါ့ဗျာ base ကစင်တီမီတာတို့လက်မတို့လိုပုံစံမျိုးပေါ့ဗျာဟို CSS ဟိုဒါမျိုးပြန်သူ့ရဲ့နောက်တနည်းဖြစ်တယ်နောက်တနည်း
ပြီးတော့ကျွန်တော်သူရဲ့ CSS ဒီစလုံးနဲ့ပတ်သက်ပြီးတော့နောက်တစ်နည်းတက် line ရှိမယ်ကျွန်တော်ဒီမှာတက် line လို့ရေးလိုက်တာတစ်ခါတက် line ဆိုပြီးတန်းပေါ်တယ်ပေါ့တက် line ကိုပါထိုင်တက် line ရှိမယ်တက် line HTY အော်တစ်ချက်မှကြည့်မယ်တက် line right ဆိုတော့ခုညာဘက်မှာကတ်သွားပြီပေါ့တက် line ဟာဘာလို့တက် line ဖြစ်တဲ့အတွက်ဂျာမှာဓာတ်ခံပြရတယ်ပေါ့ဗျာအဲ့တွေကတော့မမီလေရောက်ပေါ့ဗျာဒီ software မှာသုံးနေသူကတက် line လို့ရိုက်ထားတယ်တက်လို့ရိုက်လိုက်ထားတယ်သူကနေနောက်ကနေတစ်ခါတန်းပေါ်လာအောက်ကနေတစ်ခါတန်းပေါ်လာပေါ့ဗျာစတာကျွန်တော်ပြန်ရေးပြပါမယ်NDE8 လို့ရိုက်ထားတယ်နောက်အောက်ကနေတစ်ခါတက် line ဆိုပြီးတန်းပေါ်လာဒါတော့ဖြည်းဖြည်းချင်းနောက်ပိုင်းကနေမှတ်မိတော့တက်လိုက်အခု right လို့ရေးလိုက်တာဟိုမှာ hello world ကညာဘက်မှာကတ်သွားတယ်ပေါ့ဗျာဘာမှရေးမထားဘူးဆိုရင်တော့သူကတော့ဘယ်ဘက်မှာပဲတခါတည်းကတ်နေပြီးသားပေါ့ဗျာစစီပေးပြီးသားပေါ့ဗျာဒီတိုင်း CSS ကိုဒီတိုင်းရေးမယ်ဆိုရင်ကြည့်ရတာမျက်လုံးထဲမှာဘာလဲဆိုတော့ဖတ်ရတာအဆင်ပြေဘူးပေါ့ဗျာprogrammer တွေကဘယ်လိုရေးအဲ့လိုမျိုးကိုဘယ်လိုရေးကြလဲဆိုတော့ဘာရကခေါ်မယ်ပြန်တွင်ဝင်ရေးပြီးရင်သူကအာနာတစ်ချက်ခေါက်တယ်ခင်ဗျ programmer တွေရေးပုံစံအာနာတစ်ချက်ခေါက်တယ်ပြန်မှကာလာဆိုပြီးတော့သူရဲ့ချောင်းတန်ဖိုးတစ်ခုပြီးသွားတိုင်းဒီခါ semicolon နဲ့ပိတ်မယ်ပိတ်ပြီးရင်ဒီခါအာနာတစ်ချက်ခေါက်တယ်ရရင် pause သူရဲ့တန်ဖိုးတစ်ခုပြီးသွားရင်ဒီခါအာနာတစ်ချက်ခေါက်တယ်ပြန်အားယူကြီးကြတယ်ပေါ့ရ programmer မျိုးအများစုဖတ်ရလွယ်အောင်လို့အားတော့အခုကတော့ကျွန်တော်ရေးနေတာ project လေးအခုမှစလေးလာတာဆိုနည်းနည်းလေးဆိုတော့ဖတ်ရဆင်ပြီးတော့ဘာ project တွေအများကြီး website တွေစရေးလာပြီဆို project တွေများလာပြီဆိုတော့ရာနဲ့ထောင်နဲ့ရာခဏလောက်ချိလာတဲ့ project တွေစရေးလာပြီဆိုရင်ဖတ်ရတာမလို့မှမဟုတ် programmer အများစုကတော့ဒါမျိုးရေးကြတယ်ပေါ့ဗျာဒီနေရာမှာကျွန်တော်ပြောချင်တာ CSS ကိုရေးမှဆိုရင်သူရဲ့နောက်ကဒီအပြောင်းလေးနှစ်ပြောင်းရော cotton ဆိုတဲ့အပြောင်းလေးနှစ်ပြောင်းမေ့နေလို့မရဘူးမေ့သွားမယ်ဆိုလို့ချင်းကျွန်တော်ဝမ်းပြန်လေဘာမှခေါ်တော့ cotton color ရဲ့နောက်ကအပြောင်းလေးနှစ်ပြောင်းနဲ့မေ့သွားတဲ့အတွက်ကြောင့်အကြောင်းကိုရေးထားတဲ့အခုပြောထားတဲ့အကြောင်းကပေါ်မလာတော့ဘူးနော်ဒီတော့ဝဲကိုသုံးမယ်ဆိုရင်တော့တိတ်အဆင်တော့ပြပါတယ်သူကအဲ့လိုရူးတွေစီးမြင့်တွေများတဲ့အတွက်ကြောင့်မို့နောက်ကဒီကောမာလေးတစ်ချက်ပြတ်မေးကြံနေရတဲ့ဆိုရင်လည်း CSS က run ပေးဦးခင်ဗျဖောက်ဆိုင်နဲ့ကာလာနဲ့မပေါ်တော့အောင်ခင်ဗျဒီ software အတားကြတော့အမျိုးတွေတခုမိတ်သွားတယ်မှာအဲ့ဒါလေးဘေးမှာတက်နေရတယ်သတိထားမိလားမသိဘူးမှားတဲ့နေရာနေစပြီးတော့အဲ့ဒါစတက်တော့မယ်ဒီမှာအပြောင်းလေးနှစ်ခုဟိုတော့ semicolon လေးကျွန်တော်ဖြတ်လိုက်တဲ့အတွက်ကြောင့်အောက်ကဟာတွေအဲ့ဒါတစ်ခါတန်းကြတယ်ပေါ့နော်ပြရတဲ့အနီးပြောင်းလေးနဲ့ဒီဆောင်းရတာကိုကအဲ့ဆိုရင်ဘာကိုရေးရဘာမှနေပြီလဲပေါ့ဗျာပြန်စစ်လို့ရတယ်ပေါ့ရတော့ဒီ paragraph ပြီးနဲ့ပတ်သက်ပြီးတော့စလုံးလေးနဲ့ပတ်သက်ပြီးသုံးလို့ရတာဟုတ်ပြီ right ရှိမယ်လက်ရှိမယ်ပေါ့ဗျာခုမှ right ဆိုတော့ရေးလိုက်တော့ညာဘက်ကနေဒီစလုံးကညာဘက်မှာကပ်ပြီးစီးပေးတာသိထားမိလားမသိဘူးပေါ့ကျွန်တော်လက်လို့ပြန်ရေးလိုက်
လက်လို့ပြန်ဘယ်ဘက်ကတ်သွားပြီပေါ့စလုံးကဘယ်ဘက်ကတ်သွားတော့ပေါ့ဟလိုဝါဆိုတာဘယ်ဘက်ကနေကတ်ပြီးတော့စစီပေးရခုနကတော့ price ဆိုတာညာဘက်ကနေကတ်ပြီးတော့စစီပေးရပေါ့ပြန်သူဒီတစ်လုံးနဲ့ပတ်သက်အောင်တစ်ချက်နေစင်တာစင်တာဆိုလို့ချင်းခလဲမှာစီပေးတယ်ဘယ်ဘက်လည်းမကောက်ဘူးညာဘက်လည်းသူရဲ့ခလဲမှာပေါ့paragraph ဒီစကလုံးဒီစာပိုက်တွေနဲ့ပတ်သက်ပြီးတော့အသုံးပြုလို့ရတာကိုကျွန်တော်ပြပေးရပါဗျာဒီဗီဒီယိုလေးကတော့ပါနော်ကျွန်တော်ဗီဒီယိုကြမ်းနေတဲ့ဆိုပါက line subscribe လေးတွေပြုလို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်နောက်ပိုင်းဗီဒီယိုတွေဆက်ဒီဗီဒီယိုလေးကတော့ကျွန်တော်ဒီလောက်ပါပဲခင်ဗျာကျွန်တော် MD programming မြန်မာ channel လေးကို subscribe လေး like subscribe လေးလုပ်ပေးတာတောင်းဆိုချင်ပါတယ်ခင်ဗျာ